ထိုင်းနိုင်ငံ၊ဟောင်ကောင်နဲ့မြန်မာနိုင်ငံတို့မှာအယောင်အယဆုံးနံပါတ်1အဖြစ်ရပ်တည်ရရှိတဲ့ Brands နှစ်သက်ရည်စေချိန်မြောက်1900ရန်အောင်ပါလီတင်းထီစုဖွင့်ပွဲကိုယနေ့ဇန်နဝါရီလ1ရက်နေ့နံနက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။စက်သိန်း1000ဆိုစီကတာဝန်ဘူ863411စက်သိန်း9000ဆိုများကိုစလိန်6245ခွန်နဲ့တာသရင်ကျိ0285398နံပါတ်တွေကစုခိုးခဲ့ပါတယ်။စက်သိန်း3000ဆိုတွေကိုတော့ကာကြီးထောင်ဝင်ပဲ0953923ပါဆောင်312309ပါဆောင် 958562နံပါတ်တွေကစုခိုးရရှိခဲ့ပါတယ်။စက်သိန်း1000ဆိုတွေကိုတော့ဒိုင်းရင်ကောင်0839893ဖောက်ထုံ282399ဖောက်ထုံ946163ကာကြီးက003942နာကြီး999356ကာကြီး611366နံပါတ်တွေကစုခိုးရရှိခဲ့တာဖြစ်ပါတယ်။ယနေ့ဇန်နဝါရီလ1ရက်နေ့မှာဖွင့်လှစ်တဲ့စက်သိန်း1000တစု စက်သိန်း9000နှစ်စု စက်သိန်း3000သုံးစု စက်သိန်း1000၆စု စက်သိန်း580စုမှ စက်5000တသိန်း1000စုအထိစုစုပေါင်းထိစုမဲ တသိန်း24204စုချိမြင့်သွားမှာဖြစ်တယ်လို့အောက်မာလီသိန်းစုဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။